မင်္ဂလာပါရှင်ကျမတော်ဝန်ဒီပါ DVV ရုပ်မြင့်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့တူအားကစားသတင်းတွေကိုရှုစားရမှာပါရှင်ရခိုင်ပြည်နယ်အတွင်းထုတ်ပေးတဲ့နိုင်ငံသားစီစီရေးကပ်ပြား17မြင်းဆောင်မပုံတင်ဂိုင်းဆောင်တဲ့ရခိုင်ပြည်သူတွေကိုခရီးသွားလာခွင့်ကန့်သတ်လိုက်တယ်လို့ရန်ကုန်မြို့မှာရှိတဲ့ခရီးသွားအေဂျင်စီတွေကပြောပါတယ်ရန်ကုန်မြို့မှာရှိတဲ့ခရီးသွားအေဂျင်စီတွေကားလက်မှတ်အယောင်ဌာနတွေကိုရခိုင်ပြည်နယ်မှာနိုင်ငံသားတွေကိုထုတ်ပေးတဲ့နိုင်ငံသားစီစီရေးကပ်ပြား17မြင်းဆောင်မှတ်ပုံတင်ဂိုင်းဆောင်သူတွေကိုခရီးသွားလာခွင့်မပြုဖို့တတိပေးစာရောက်ရှိလာတယ်လို့ရန်ကုန်မြို့မှာရှိတဲ့ကားလက်မှတ်အယောင်ဌာနတစ်ခုကတာဝန်ရှိသူတစ်ဦးကပြောပါရယ်မတ်လ18ရက်နေ့ကအခုလိုတတိပေးစာကိုစစ်ကောင်စီဘက်ကလာပေးသွားပြီးတခြားဒေသမှတ်ပုံတင်ဂိုင်းဆောင်သူတွေကိုတော့မှတ်ပုံတင်အလုပ်ခေါ်စာရဲထောက်ခံစာနဲ့ရက်ကွက်ထောက်ခံစာတွေနဲ့ခရီးသွားထောက်ခံစာပါရင်သွားခွင့်ပြုရလို့ဆိုထားပါရယ်ရန်ကုန်ရောက်ရခိုင်လူမျိုးတွေကိုစစ်ကောင်စီဘက်ကခရီးသွားလာခွင့်ကန့်သတ်လိုက်တာကရခိုင်လူမျိုးတွေကိုတမင်ရည်ရွယ်ပြီးဖိနှိပ်တာလို့ရန်ကုန်မှာရောက်နေတဲ့ရခိုင်လူမျိုးအမျိုးသမီးတို့ကပြောပါရယ်ရန်ကုန်မြို့မှာအခြေချအနေထိုင်နေတဲ့ရခိုင်လူမျိုးတွေနဲ့ရခိုင်ပြည်နယ်မှာစစ်ပွဲတွေကြောင့်တိမ်းရှောင်နေရတယ်ရခိုင်ပြည်သူတိမ်းနဲ့ချီပြီးရှိနိုင်တယ်လို့ရန်ကုန်အခြေစိုက်ရခိုင်အရက်ဖက်အဖွဲ့အစည်းတွေစီကနေသိရပါရယ်ရှင်တနင်္သာရီတိုင်းဘိမ့်မြို့နယ်အတွင်းမှာရှိတဲ့အလဲချောင်းကျေးရွာအုပ်စုနဲ့ကြောက်ဖြာကျေးရွာအုပ်စုတွေမှာအုပ်ချုပ်ရေးမှူးတွေကစစ်မှုထမ်းဥပဒေကိုအကြောင်းပြပြီးငွေကြေးတောင်းခံတာတွေပြုလုပ်နေတယ်လို့ဒေသခံတွေကပြောပါရယ်။ပြီးခဲ့တဲ့မတ်လတတိယပတ်လောက်ကနေစတင်ပြီးဘိမ့်မြို့နယ်မှာစစ်မှုထမ်းဆောင်မှုအတွက်အုပ်ချုပ်ရေးမှူးတွေကနေအိမ်နောင်စုစည်ရင်းလိုက်ောက်ပြီးမဲနိုင်ခိုင်းကမဲပေါက်သူတွေကိုစစ်မှုထမ်းမှုအတွက်လှုပ်ဆောင်နေတာပါ။မဲပေါက်တဲ့အိမ်ကိုအုပ်ချုပ်ရေးမှူးတွေကပတ်စံ၄သိန်းတောင်းပြီးမဲမပေါက်တဲ့အိမ်တွေကိုတော့ပတ်စံ8,000တောင်းကအများစုကစစ်မှုမထမ်းခြင်းတဲ့အတွက်ပတ်စံပေးရတာပဲလို့အမိမဖော်လိုတဲ့ဒေသခံတယောက်ကပြောပါရယ်။အဲ့ဒီကြောက်ဖြာကြေးရွာမှာစစ်မှုထမ်းမှုအတွက်သွားလိုတဲ့သူတွေရှိပြီးတော့လူအစားလိုက်ပင်ငွေကျပ်380ဒီဈေးပေါက်နေတယ်လို့ရွာသားတွေကပြောပါရယ်။လက်ရှိအခြေအနေကအုပ်ချုပ်ရေးမှုတွေရဲ့လှုပ်ရှားခွင့်လိုမျိုးဖြစ်နေတယ်လို့အမိမဖော်လိုတဲ့ဒေသခံတယောက်ကပြောပါရယ်။ဘိမ့်မြို့နယ်အလဲချောင်းကျေးရွာအုပ်စုမှာအင်ဂျီ900ဝန်းကျင်ရှိပြီးကြောက်ဖြာကျေးရွာအုပ်စုမှာတော့အင်ဂျီ1000နီးပါးရှိတယ်လို့ရွာသားတွေပြောပြကြကြရသိရပါတယ်ရှင်။တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစရေးသဘောတူစာချုပ် NCA မှာရေးထိုးထားတဲ့ခုနှစ်ဖွဲ့က 7th EAO Alliance ဖွဲ့စည်းလိုက်ကြောင်းကြေညာပါတယ်။ဒီအကြောင်းကိုတော့စိုးတူအောင်ပြောပြပေးထားပါတယ်ရှင်။တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစရေးဆိုင်ရာသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးခဲ့တဲ့လက်နက်ကိုင်ခုနှစ်ဖွဲ့ကထိုင်းနိုင်ငံချင်းမမျိုးမှာ2ရက်သာဆွေးနွေးပြီး 7 EU Alliance ကိုဖွဲ့စည်းကြောင်းမတ်လ18ရက်မှာကြေညာလိုက်တာပါဒီအဖွဲ့ကိုရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS ကဗိုလ်ချုပ်ကြီးရွှေစစ်ကဦးဆောင်มาဖြစ်ပြီးဒုတိယအဖွဲ့ခေါင်းဆောင်အနေနဲ့မွန်ပြစ်သစ်ပါသည် NMSP ကနိုင်အောင်မင်းတို့ကတာဝန်ယူထားပါတယ် NCA အကောင့်တွေဖော်မှုလုပ်ငန်းတွေဟာစစ်အာဏာသိမ်းတဲ့ကရပ်တန့်သွားပြီဖြစ်တာကြောင့် 7 EU Alliance အဖွဲ့ကိုအသည့်ဖွဲ့စည်းရတာလို့လည်းဆိုပါရယ်ဒီပြောင်းလဲနေတဲ့နိုင်ငံကြီးအခင်ကျင်းကြောင်ပေါ့လေကျွန်တော်တို့ PPSD စုဖွဲ့မှုတွေမှာပေါ့ဒါ10ဘွဲ့ကနေ9ဘွဲ့ဖြစ်သွားတယ်9ဘွဲ့ကနေ9ဘွဲ့ဖြစ်သွားတယ်အဲ့လိုမစုံမလင်နဲ့ကျွန်တော်တို့ညီချင်းကြီးစုနေဘွဲ့တွေသွားတာဟိုကျွန်တော်တို့အတွက်အဆင်မပြေတဲ့အဖွဲ့တွေလည်းရှိတယ်အဲဒါကြောင့်မလို့ဒီလိုမျိုးအခက်အခဲတွေကိုကျော်လွှားနိုင်ဖို့အတွက်ကျွန်တော်တို့လက်ရှိပေါ့လေကျွန်တော်တို့ဆွေးနွေးလက်ဆက်ခုနှစ်ဖွဲ့အနေနဲ့ဒီစစ်ဆက်ဒီညီချင်းကြီးဆွေးနွေးပွဲတွေကိုကျွန်တော်တို့ဦးစားပေါ့လေတိတိယောက်ယောက်နဲ့ဒါပူပေါင်းလက်တွဲလောက်ကန်လို့ရအောင်ကျွန်တော်တို့အနေနဲ့ဒီစုဖွဲ့မှုအတစ်တစ်ခုလုပ်ဖို့လိုအပ်တယ်ဆိုတော့ဒါအမြင်နဲ့ပေါ့လေကျွန်တော်တို့ပြီးခဲ့တဲ့လေးလတည်းကဒါဒီပြင်စင်ရဲ့လုပ်ဖွဲ့ကိုဖွဲ့ပြီးတော့ကျွန်တော်တို့ကြိုးပမ်းဆောင်ရွက်မှုတွေလုပ်ခဲ့တယ်အခုအဖွဲ့တွေဟာသက်ဆိုင်သူအလုံးပါဝင်ပြီးအတိပဲပြေဝရတဲ့နိုင်ငံရေးဆွေးနွေးမှုတွေဖြစ်မြောက်ဖို့နဲ့အရက်သားတွေကိုအကာအကွယ်ပေးမဲ့ကိစ္စတွေလူသားချင်းစာနာမှုဆိုင်ရာအကူအညီပေးဖို့ကိစ္စတွေကိုလှုပ်ဆောင်ဖို့ကြိုးပမ်းသွားမယ်လို့ဆိုပါရယ် 7 EU Alliance အသွင်ရေးမှုအဖွဲ့ကတော့လူပုဂ္ဂိုလ်၈ယောက်နဲ့ဖွဲ့စည်းထားပြီး RCSS ကဘုံမူကြီးဆိုင်ငင်ကအထွေထွေအသွင်ရေးမှု KNU KNL PC ကဘုံမူကြီးစောကြောင်ညွန်ကတွဲဖက်အသွင်ရေးမှုတာဝန်ယူထားပါရယ်ဒါအပြင်မြန်မာနိုင်ငံလုံးဆိုင်ရာအကြောင်းသားများဒီမိုကရက်တစ်တပ်ဦးABSD ကတာဝန်ရဆိုင်ကြောင်းကြီးညာခံရတဲ့ရဲဘော်မျိုးဝင်ကညှိနှိုင်းရေးမှုအဖြစ်တာဝန်ယူထားတာတွေ့ရပါတယ်။မတ်လ18/18နှစ်ရက်တာလုပ်ခဲ့တဲ့အစည်းအဝေးမှာပအိုးအမျိုးသားလွတ်မြောက်ရေးတပ် PNL PNL ကနိုင်ရကဘုံမူကြီးခုံဦးကလည်းတက်ရောက်ခဲ့ပြီးအသွင်ရေးမှုအဖွဲ့နေရာမှာ PNL နာမည်ကိုထည့်သွင်းဖော်ပြခဲ့ပါတယ်။ပအိုးအမျိုးသားလွတ်မြောက်ရေးတပ်စေဦးစီးချုပ်ဗိုလ်ချုပ်ခွန်သူရင်ကတော့7 EU Alliance အဖွဲ့မှာ
PNL အနေနဲ့ပါဝင်တာမရှိဘူးလို့မီဒီယာတွေကပြောလာပါတယ်။ခုနောက်ဖွဲ့ကိုဟိုမှန်းထားပြီးတော့ဆိုပေမဲ့ PNL ကို PNL ကနေပြီးတော့ကတိတိထက်ထက်ဝင်ပါဝင်မှုမရှိသေးဘူး။ဒါပေမဲ့ကျွန်တော်တို့ပြောတာဆိုတာဆွေးနွေးတာတော့အကြံပြုချက်တွေပါတယ်။သဘောမူအဖြစ်သဘောတူထားတာပါတယ်။ဒါပေမဲ့တိတိကျကျကိုစားကိုစလဲပေးထားတာမရှိသေးဘူး။အဲဖြစ်ပါတယ်ခင်ဗျာ။ဘုံမူကြီးခွန်ဥကာကတော့ PNL ဟာ PBSD အဖွဲ့ဝင်ဖြစ်တာကြောင့် 7EU အလိုင်းရစုဖွဲ့မှုကိုပုံစံပြောင်းချိန်အစည်းအဝေးတက်ရောက်ဖို့လိုအပ်တာကြောင့်ပါဝင်ရတာလို့မီဒီယာတွေကပြောပါတယ်။ဒါအတူအစည်းအဝေးအပြီးမတ်လ19ရက်မှာတော့ 7EU Alliance အဖွဲ့မှပါဝင်တဲ့ကြာဆော်လမွန်ကိုလည်းလာအုဒီမိုကရက်တစ်အစည်းအရုံး RDU ရဲ့ဗဟုကော်မတီကတာဝန်နဲ့ယာရီရဲ့ရစဲပြီးဖြစ်လို့အဖွဲ့နာမည်ကိုမတုံ့ဖို့ဆိုပြီးတတိပေးထုတ်ပြန်ခဲ့ပါတယ်။ဒီအစည်းအဝေးကို NCA လက်မှတ်ရေးထိုးထားပြီး PBSD အဖွဲ့ဝင်တွေဖြစ်ကြတဲ့ကရင်အမျိုးသားအစည်းအရုံး KNU ၊ချင်းအမျိုးသားသက်ဝ CNF ၊ကြောင်းသားသက်မတော် ABSD ရတို့ကတက်ရောက်ခဲ့တာတော့မရှိပါဘူး။ကျွန်တော်စိုးသူအောင်ပါ။TVV ရုံမြင့်တင်ကြရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဝန်တီပါ။